င်္ဂလာပါတပတ်တွင်းမှာဖြစ်ပေါ်ခဲ့တဲ့စီးပွားရေးသတင်းတွေကိုပြန်လည်ဖော်ပြပေးနေတဲ့အစီအစဉ်ပဲဖြစ်ပါတယ်ဒီတစ်ပတ်မှာတော့မြန်မာနိုင်ငံကိုဧပြီလ29ရက်နေ့မှာစတင်ပေးအပ်ခဲ့တဲ့ကမ္ဘာဖန်ရဲ့ဖွံ့ဖြိုးရေးချင်းငွေဒေါ်လာတန်း100ကိုစနစ်တကျသုံးစွဲဖို့လိုတယ်လို့စီးပွားရေးပညာရှင်တွေကပြောကြားလိုက်တဲ့သတင်းအမြန်ရထားသုံးစီးပေါ်ကနေကျပ်သိန်း4000ကျော်တန်ဖိုးရှိတဲ့တရားမဝင်အကောက်ခွန်မဲ့စားတောက်ကုန်တွေကိုဖမ်းဆီးရမိခဲ့တဲ့သတင်းလိုင်စင်မဲ့ဝတ်တောက်ကားတွေကိုစမှုဆောင်ထုတ်ကားအဖြစ်ရန်ကုန်လိုင်စင်နဲ့မေလ2ရက်နေ့မှာစတင်ခွင့်ပြုပေးမယ်ဆိုတဲ့သတင်းတွေကားစီးကွက်တင်မှာဖြစ်ပေါ်နေတယ်ဆိုတဲ့သတင်းစတဲ့သတင်းတွေအပါအဝင်တခြားစီးပွားရေးသတင်းတွေကိုလည်းစူးစီးပြီးတင်ဆက်ပေးသွားမှာပါအခုပထမဆုံးအနေနဲ့မြန်မာနိုင်ငံကိုဧပြီလ29ရက်နေ့မှာစတင်ပေးအပ်ခဲ့တဲ့ကမ္ဘာ့ဘဏ်ရဲ့ဖွံ့ဖြိုးရေးချင်းငွေဒေါ်လာတန်း100ကိုစနစ်တကျသုံးစွဲဖို့လိုတယ်လို့စီးပွားရေးပညာရှင်တွေကဆိုပါတယ်ကမ္ဘာ့ဘဏ်ရဲ့ဒေါ်လာတန်း100ကိုချင်းငွေတက်တန်း38နှစ်နဲ့အတိုးမဲ့ဆိုင်းငံ့ကာလ6နှစ်ပါဝင်တဲ့ဖွံ့ဖြိုးရေးဆိုင်ရာချင်းငွေကိုမြန်မာနိုင်ငံအတွက်ပေးအပ်လိုက်တာပါငွေကြေးဖောင်းဝမှုနှုန်းကိုထိန်းထားပြီးတော့ကုန်စည်နှုန်းတွေတည်ငြိမ်တဲ့ဈေးကွက်ဖြစ်အောင်ဖန်တီးပြီးတော့နိုင်ငံသားရင်းနှီးမြှုပ်နှံမှုတွေဝင်လာအောင်လှုပ်ဆောင်သွားမယ်လို့ချင်းငွေအပေါ်စီမံကိန်းရဲ့ဗန်ဒိုင်းဝန်ကြီးဌာနဦးကျော်ဝင်းကကမ္ဘာ့ဘဏ်ရဲ့ထုတ်ပြန်ချက်မှာထည့်သွင်းပြောကြားလိုက်ပါတယ်အဲ့ဒီ grace period 6နှစ်ရဲ့သက်တမ်းကိုသူတို့ချိန်ကြိုက်တာပြည်တာကအဓိကက2015ခုနှစ်ရွေးကောက်ပွဲမှာအရက်ဖက်အရသားအစိုးရတက်ရောက်လာတဲ့အချိန်အခါမှာအရသားအစိုးရအနေနဲ့ပြည်သူ့ဘဏ္ဍာရေးကိုစနစ်တကျစီမံခန့်ခွဲနိုင်ပြီးတော့ micro finance supporting method လို့ခေါ်တဲ့ကမ္ဘာနိုင်ငံတွေမှာစီးပွားရေးဖွံ့ဖြိုးမှုအရာလုံငွေဘတ်ဂျက်ကိုဖြည့်တဲ့နီလန်အနေနဲ့ကမ္ဘာဘဏ်ကကျင့်သုံးတဲ့နီလန်ကိုဒါကျင့်သုံးပြီးတော့ဒီနိုင်ငံတော်ရဲ့မူဝါဒဖြစ်တဲ့ဒီအမျိုးသားယဉ်ကျေးစီရေးကိုပါအထောက်ပံ့ပြုအောင်ဆောင်ရွက်ပေးခြင်းဖြစ်တာပါချင်းငွေကိုနိုင်ငံလုံးကြီးစီးပွားရေးစနစ်တည်ငြိမ်မှုထိန်းသိမ်းမှုနဲ့စနစ်တကျစီမံထားတဲ့ပြည်သူချင်းငွေစီမံခံရုံးဖြစ်ပေါ်လာစေဖို့အတွက်အဓိကသုံးဆွဲသွားမယ်လို့ဆိုပါတယ်ဘတ်ဂျက်လုံငွေကိုဘ ਹੁ ဘဏ်ကနေငွေဆက်ကူရိုက်နှိပ်ဖြည့်ရှင်းနေရတာတွေအဆုံးသတ်စီဖို့နဲ့အခြေခံစားတောက်ကုန်ဈေးနှုန်းတွေတည်ငြိမ်အောင်ဆောင်ရွက်ဖို့အခုလိုချင်းငွေတွေပေးအပ်ခဲ့တာပါလို့ကမ္ဘာ့ဘဏ်ရဲ့အရှိတောင်အာရှညွှန်ကြားရေးမှူးအရစ်စာချူကပြောပါတယ်မြန်မာနိုင်ငံဟာအစိုးရဆက်ဆက်နိုင်ငံတကာချင်းငွေတွေကိုရယူခဲ့ပေမဲ့ကမ္ဘာလုံးကနိုင်ငံတွေနဲ့နှိုင်းယှဉ်ချင်းငွေရယူထားမှုနည်းပါးတဲ့နိုင်ငံတွေစီးရင်မှာပါဝင်နေတယ်လို့ကမ္ဘာ့ဘဏ်ရဲ့ထုတ်ပြန်ချက်တွေကသိရပါတယ်အစိုးရတရားဝင်ကောက်ခံတော့မဲ့ရွှေဝဲကုန်ကိုအဆောင်ညင်းတဲ့သူတွေများတယ်လို့မုံရွာမြို့ကန်ရွှေဆိုင်ပိုင်ရှင်တူကပြောဆိုလိုက်ပါတယ်ဒီသတင်းကိုအောင်ကိုလက်ကပေးပို့ထားတာပါပြီးခဲ့တဲ့ဧပြီလ1ရက်နေ့ကနေစတင်ပြီးအစိုးရကရွှေဝဲသူတွေစီကနေရွှေဝဲခွန်100ကန်လုံးကောက်ယူဖို့သတ်မှတ်ခဲ့တာပါအဲ့ဒီရွှေဝဲခွန်နဲ့ပတ်သက်ပြီးဝင်ငွေကွန်ဆောင်ထားပြီးသူတွေကထပ်မဆောင်ညင်ကြတော့သလိုတာမန်ပြည်သူတွေထဲမှာလည်းပေးဆောင်ခြင်းသူတွေမပေးခြင်းသူတွေနဲ့ကွက်ပြားနေကြပါတယ်မြို့နယ်တိုင်းမတူဘူးဗျဟိုမှာရန်ကုန်လိုဟာမြို့100ကန်လုံးကောက်တာဝဲသူတွေကောက်ပေးရဆိုတော့သူကလည်းသူစင်ပြေတယ်ဒီမှာဟိုမြို့သေးသွားလေနယ်မြို့ဖြစ်လေဟိုတောသူတောင်သားနဲ့ပို့ပြီးဆက်ဆံရနေတာအဲ့တိုင်ရရင်တိတ်စင်မစင်တော့တချို့ကလည်းလိုလိုလားလားဆောင်မယ်လို့တော့ပြောပါတယ်တချို့ကလည်းမဆောင်နိုင်ဘူးပေါ့နော်အဲ့လိုမျိုးများသောအားဖြင့်တော့မဆောင်နိုင်တဲ့သူများတာဒီရွှေတိုင်းနေနေနဲ့ကလည်းငဘိုးတွေကဘုံတဲ့လုပ်ငန်းဝင်ဆိုတာတတ်တတ်ဆောင်ပေးထားခဲ့တယ်တောက်ချောက်ဆောင်ပေးထားခဲ့ပေါ့နော်ဟိုဝဲသူတွေကမကောက်ဖက်နဲ့ဆောင်ပေးထားတာမြက်ခွင်ရဲ့ကုန်သွယ်လုပ်ငန်းဝင်အဲ့လိုနှစ်မျိုးဆောင်ပေးထားလက်ရှိအနေအထားအရရွှေဆိုင်တော်တော်များများအယောင်ဝယ်မဖြစ်ကြပါဘူးဒီနှစ်ကသီးနှံစင်းမြန်မာနိုင်ငံရေးကမ္ဘာနိုင်ငံရေးအခြေအနေအရအရင်နှစ်ထက်အယောင်ဝယ်ကဆက်ပြီးအေးနေဦးမယ်လို့ရွှေဆိုင်ပိုင်ရှင်တွေကသုံးသပ်နေကြပါတယ်ကျွန်တော်အောင်ကိုလက်ပါနောက်ထပ်တင်ပြချင်တာကတော့ရန်ကုန်စတော့ရှယ်ယာဈေးကွက်ထဲမှာရှယ်ယာရောင်းချတဲ့ကုမ္ပဏီတွေကအမျက်ခွဲဝေပေးမဲ့အချိန်ကြီးလာလို့ရှယ်ယာတွေကိုထုတ်ရောင်းတဲ့သူနည်းနေပါတယ်ကြော်စီရကသတင်းပေးပို့ထားတာပါရန်ကုန်စတော့ရှယ်ယာဈေးကွက်ထဲမှာရှယ်ယာရောင်းချတဲ့ကုမ္ပဏီတွေကမကြခင်မျက်စွန်းခွဲပေးတော့မှဖြစ်လို့ရှယ်ယာရှင်တွေအနေနဲ့ရှယ်ယာတွေကိုထုံမြောင်းမဲ့ဈေးကွက်ကိုစောင့်ကြည့်နေတာတွေရှိနေတယ်လို့သုံးသပ်တာတွေလည်းရှိနေပါတယ်ရန်ကုန်စတော့ရှယ်ယာဈေးကွက်ထဲကရှယ်ယာရောင်းချတဲ့ကုမ္ပဏီတွေအနေနဲ့မျက်စွန်းထုတ်ပေးတဲ့အချိန်နီးလာရင်ရှယ်ယာဈေးတွေတိတိတသားမြင့်တက်လေးရှိပါတယ်အဲပြီးခဲ့တဲ့အပတ်ပေါ့နော်ကျွန်တော်တို့တကြံခစ်တစ်ခုကလာမှာတော့ရောင်းဝယ်တာပါတယ်ပေါ့အဲရှယ်ယာကိုတော်တော်ကိုပါတယ်အခုကကျွန်တော်နှစ်တက်ပူပွဲတော်ပြီးသွားပြီဖြစ်တယ်ဒီနှစ်မနေ့ဆိုပြန်ဆောက်ပြန်ဆောက်တဲ့အချိန်မျိုးကြည့်မယ်ဆိုတော့ပုံမှန်အချိန်မျိုးပြန်ရောက်ပြီလို့ဒီကွန်ပျူတာကဒီချိန်မှာနှစ်ချုပ်ပိတ်တဲ့အချိန်ဖြစ်တယ်ဖြစ်တဲ့အတွက်ကျွန်တော်တို့ဟိုကင်ထားတဲ့သူတွေကဒေဗစ်ဒန်ကိုမျောပိုးနေတဲ့အချိန်ဒေဗစ်ဒန်ရတော့မယ့်အချိန်ဖြစ်တဲ့အတွက်ကျွန်တော်ကထုတ်ကြောင်းမှုကလည်းစဉ်းစားလာကြတယ်အဲ့လိုအဲ့လိုအဲ့အကြောင်းကိုကျွန်တော်ထုတ်ကြောင်းမဲ့သူမရှိကြဘူးကျွန်တော်သုံးသပ်တယ်ငွေ
ုံ stock share ဈေးကွက်ထဲမှာ share ရောင်းဝယ်ဈေးကွက်ကျဆင်းနေတဲ့နေရာကနေ April 24ရက်နေ့မှာတော့ share ရောင်းဝယ်ဈေးကွက်ကပြန်လည်မြင့်တက်လာခဲ့ပြီးထူးခြားချက်အဖြစ်မြန်မာနိုင်ငံသားများဘဏ် share တွေကိုဈေးကွက်ထဲကိုလုံးဝရောင်းချသူမရှိလို့ share ရောင်းဝယ်မဖြစ်ခဲ့ပါဘူး April 24ရက်နေ့မှာတော့ရန်ကုန် stock share ဈေးကွက်ထဲမှာ FMI share တစ်စုကိုကျပ်16,500 kilowatt share တစ်စုကိုကျပ် 4,100မြန်မာနိုင်ငံသားများဘဏ် share ဈေးကတော့ကျပ် 8,900 နဲ့ပထမ public bank share ဈေးကတော့ကျပ် 2,900 ပေါက်ဈေးရှိခဲ့ပါတယ်။ share ရောင်းဝယ်ခြေနေကတော့ FMI အစု share 2,000 ကျော်နဲ့တိလဝ share အစု 1,000 ကျော်ရောင်းဝယ်ဖြစ်ခဲ့ပြီးမြန်မာနိုင်ငံသားများဘဏ်ကတော့ share ရောင်းဝယ်လုံးဝမဖြစ်ခဲ့သလိုပထမ public bank ကတော့အစု share 100 ကျော်ပဲရောင်းဝယ်ဖြစ်ခဲ့တာပါ။ကျွန်တော်ကတော့ပြောစရာပါ။နောက်ထပ်ထူးခြားတဲ့သတင်းတစ်ပုဒ်ကတော့အမြန်အထား3စီးပေါ်ကနေကျပ်3,000 4,000 ကျော်တန်ဖိုးရှိတဲ့တရားမဝင်အကောက်ခွန်မဲ့စားတောက်ကုန်ပစ္စည်းတွေကိုဖမ်းမိခဲ့ပါတယ်ဒီသတင်းကိုစိုးယူဇော်ကပေးပို့ထားပါတယ်အကောက်ခွန်မဲ့ပစ္စည်းတွေကိုဧပြီလ24ရက်နေ့ကနယ်ဝေးဘက်ကိုပြေးဆွဲပေးနေတဲ့အမြန်ရထားတွေနဲ့ရန်ကုန်ဘူရာကြီးကိုတင်ဆောင်လာတာပါတရားမဝင်အကောက်ခွန်မဲ့ပစ္စည်းတွေဖြစ်တဲ့အတွက်အကောက်ခွန်ဦးစီးဌာနကလာရောက်သိမ်းဆည်းခဲ့တာဖြစ်တယ်လို့အကောက်ခွန်ဦးစီးဌာနကပြောပါဗျာ။ကျွန်တော်တို့ဒီလိုဇာတ်ရုပ်ဆိုင်ပြပြပါမယ်ဒီမျိုးပါတရားဝင်ရင်းနဲ့တမန်ပါ။ဒါကတကယ်ဇာတ်ရုပ်ဆိုင်ထောက်ခံလို့ပြနိုင်လို့ပြပါတယ်။ဒီပါပေါ့တရားဝင်ပစ္စည်းကိုထောက်ခံမှုဖြစ်တယ်။ဟုတ်တယ်ပြင်ပြရကြတယ်နော်။စားပတ်ကုန်တွေဒီနေ့အလို့တွေစားပတ်ကုန်တရုတ်နိုင်ငံနဲ့ထိုင်းနိုင်ငံကထုတ်လုပ်တဲ့စားတောက်ကုန်ပစ္စည်းတွေကိုနေဝေးပြေးဆွဲနေတဲ့မန္တလေးရန်ကုန်ယထာတစီကတင်ဆောင်လာတာပါမော်လမြိုင်ရန်ကုန်ယထာတစီပေါ်ကနေထိုင်းနိုင်ငံထုတ်ပစ္စည်းတွေဖန်ဆီးရမိခဲ့တာပါအကောက်ခွန်မဲ့ပစ္စည်းတွေဖြစ်ပေမဲ့ယထာပေါ်မှာပစ္စည်းတန်စာဆောင်ပြီးတင်ဆောင်လာတာဖြစ်တယ်လို့မြမမြေထားဌာနကပြောပါတယ်လက်ရှိအချိန်မှာတော့ coffee mix ပဲနို့ငန်းပြရီ QC စတဲ့အကောက်ခွန်မဲ့စားတောက်ကုန်ပစ္စည်းတွေကိုအကောက်ခွန်ဦးစီးဌာနကတိတ်ဆိတ်ထားတာဖြစ်ပြီးတော့ခုနှစ်ရက်အတွင်းပိုင်ရှင်နေနဲ့လာရောက်ထုတ်ယူရမှာဖြစ်ပါတယ်ကျွန်မကတော့စိုးရိမ်ဆိုပါရှင်မြန်မာနိုင်ငံရွှေလုပ်ငန်းရှင်အသင်းနဲ့မန္တလေးတိုင်းရွှေလုပ်ငန်းရှင်အသင်းတွေပူးပေါင်းပြီးတော့ရွှေမီးလင်းပိုင်းကုန်သွယ်ကွန်း900ခန်းလုံးကောက်ခံမဲ့ဥပဒေကိုပြန်လည်တတ်မှတ်ပေးဖို့သဘောထားမှတ်ချက်ကိုဧပြီလ30ရက်နေ့မှာကောက်ခံသွားမှာဖြစ်ပါတယ်။ရွှေဝယ်သူတွေကအထယ်ပိုင်းကုန်သွယ်ကွန်း100ခန်းလုံးနဲ့ရွှေမီးလင်းပိုင်းကုန်သွယ်လုပ်ငန်းကွန်း900ခန်းလုံးကိုဧပြီလ1ရက်နေ့ကစပြီးပြေဆောင်ရမယ်လို့ဥပဒေမှာပြဋ္ဌာန်းခဲ့တာပါ။လက်ရှိမှာတော့ရွှေဈေးနှုန်းတွေကကျပ်9သိန်းကျော်အထိရောက်ရှိနေတာကြောင့်ရွှေဝယ်ယူသူတွေအတွက်ကုန်သွယ်ကွန်ကောက်ခံမှုအခက်အခဲရှိနေပါတယ်။ဒါကြောင့်အိန္ဒိယနိုင်ငံမှာလိုဝယ်ယူမဲ့နှုန်းထားသတ်မှတ်ချက်ကျော်လွန်ပြီးမှအခွန်ကောက်ခံတာမျိုးကောက်ခံသင့်တယ်လို့ရွှေလုံငန်းရှင်အတင်းကမှတ်ချက်ပြုပါတယ်။တကြံခါပြီးတဲ့အခါမှာတရုတ်ဝယ်လက်တွေမရှိလို့ re-export တကြားတွေတင်ပို့နေတာတွေရော့ကျသွားပြီးမဲ့ပြည်တွင်းတကြားဈေးကွက်ကတော့တည်ငြိမ်နေပါတယ်။ဒါအရာကသတင်းပြဖို့ထားတာပါ။တကြံမတိုင်ခင်ကကမ္ဘာတကြားဈေးကွက်မြင့်တက်ခဲ့ပြီးမယ်အခါပြီးကမ္ဘာတကြားဈေးနှုန်းကျဆင်းတာတရုတ်ဝယ်လက်မရှိတာကြောင့် re-export တင်ပို့နှုန်းထားတွေထောက်ဝက်ကျော်ကျဆင်းသွားတာပါတကြံမတိုင်ခင်က re-export တကြားတအိတ်ကိုယွမ်150ရှိပါတယ်အခါပြီးမှာတော့တရုတ်ဝယ်လက်မရှိလို့တအိတ်ကိုယွမ်30လောက်ဈေးကျသွားတာပါပြည်တွင်းတကြားဈေးကွက်မှာတော့တပိတ်သာကျက်1330ကအခါမတိုင်ခင်နဲ့အခါပြီးဈေးကွက်ဖြစ်ပြီးတည်ငြိမ်နေပါတယ်တရုတ်ပွင့်လို့ဆက်ဆွဲသွားမယ်ဆိုရင်တော့တကြားစေကွက်ကပြန်ပြီးတော့တက်တက်လက်လက်ဖြစ်သွားမှာပေါ့။ဈေးနှုန်းကတော့ဒါကတော့ဟိုတရုတ်စေကွက်နဲ့ကမ္ဘာတခြားစေကွက်နဲ့ကြားတယ်မှာဒါတို့က GA Sport ဆိုတော့ transit ပဲ။အဲအဲ့ဒါကတော့ဈေးနှုန်းကတော့ဒါတက်တက်လက်လက်ကတရုတ်လမ်းကြောပွင့်မှာပဲရောင်းဝယ်တက်တက်လက်လက်ဖြစ်သွားမှာ။ပြည်တွင်းတခြားစေကွက်ဟာကမ္ဘာတခြားစေကွက်ပေါ်အခြေတည်ပေမဲ့မူဆယ်နေဆက်ဘက်ကိုအားထားရတာကြောင့်တရုတ်ဝယ်လက်မရှိရင်ပြည်တွင်းတခြားစေကွက်လှုပ်ခတ်မှုမရှိဘူးလို့မှတ်ချက်ပြုပြောကြပါတယ်။ကျမကတားရပါရှင့်။မဟာဒကြံကာလအပြီးမန္တလေးတိုင်းဒေသကြီးမဟာအောင်မြင်မြို့နယ်ထဲမှာရှိတဲ့ကြောက်မြက်ရတနာရောင်းဝယ်စခန်းမှာအရောင်းဝယ်အေးနေပါတယ်ငိမ့်မိုးနောင်ကသတင်းပေးပို့ထားတာပါဒကြံကာလအပြီးကြောက်မြက်ရတနာရောင်းဝယ်စခန်းမှာတရုတ်နိုင်ငံနဲ့တရုတ်ထိုင်ပေကကြောက်စိမ်းချောတဲ့ဝယ်လက်တွေကြောက်စိမ်းအပွင့်လက်ကောက်ဝယ်လက်တွေဝင်ရောက်လာမှုနည်းသေးတာကြောင့်ကြောက်စိမ်းဈေးကွက်အရောင်းဝယ်အေးနေတာလို့ကြောက်မြက်ရတနာရောင်းဝယ်ရေးကျိုးတော်ဆောင်ဥက္ကရာက TVB ကိုပြောပါတယ်ခါလိုက်တော့ဒီဒကြံအပြီးဆိုရင်တော့အရောင်းဝယ်ကတော့ဟိုဖြစ်တတ်တဲ့သဘောရှိတယ်အခုလုံးလုံးတော့ဟိုကျွန်တော်ကဟိုတရုတ်ကိုပဲလုံးဝအားကိုးနေရတဲ့အခြေအနေမျိုးဖြစ်နေတဲ့ခါကျတော့တို့လာမှပဲအယောင်ဝယ်ဖြစ်ပဲဆိုတော့ပုံစံမျိုးပဲပြောနိုင်မှာမဟုတ်လို့အတက်တော့ပြောလို့မရတော့အရင်တော့ဆိုတော့ကျွန်တော်ပြောလို့ရကျွန်တော်ဗမာကုန်တယ်ပေါ့ကိုစုဝယ်ပြီးတော့ဟိုမှာပေါ့ကိုထိန်းသိမ်းရောင်းတာဆိုတော့ရောင်းလို့ရအခုကျတော့တရုတ်တွေကပဲလာဝယ်ကြတာဟိုဖြစ်နေတာပေါ့တကြံအပြီးတရုတ်ငွေဈေးအတက်ကြမရှိတော့လဲတံပိုးငွေကွာဟမှုကြောင့်ကြောက်လုံငန်းလုတ်ကိုက်နေသူတွေအတွက်အယောင်းဝယ်လောက်ရမှာထင်းသလောက်အကျိုးမြတ်မရကြဘူးဖြစ်နေကြတာပါကျွန်တော်ငိမ့်မိုးနောင်ပါ
lama setiap malam tu mah, nengzong luka lazari, ati tinsin tama bibu tu, tinsa thalari, si dia lu nengzong luka, wujud saya muda komedi pun tu uga, biar balik di dalam lu, kusumu anga bibu thalaba. Nengzong luka lazari, dorang cah tama thabi me, kita lana lawan mumi si raja, lu tu mario ka, nengzong luka lazari, kau jalan tinsin tama bibu tang suni balik. Lalu mari, dua nasional lokal asal pinjaman tambah mugo. Tanah dua mah nasional tercium pinjaman tambah bebo. Ubi mah pasi barre. Ali dua jauh ni dah sahaja sejak ni malara. Kemudian orang timi lara jauh lagi tambah thare. Nasional lokal asal kau pinjaman bo tangsu lara ba. Bicara ni pertama orang je nasional kajian wega. Nampak sangat aku ni aku lama. Jom lah dah, oh, bono jenya terbola lah tiada. So lah di hudi ni bo. Di ni kalau di kajian wega nong tahu biar lebi jo. Jenis tama yang menipede, tiga kalau jemaru ka di bawah agak sedemah boh. Di laut mah jemaru nongha daya ko bawa labu dua ko jua jadi barang. So lo di cengkala apa yang soalnya jemaru ka tidom jenau logo di kom di nene dom bido lawa menitaro si barang. Semua jenis mah lo tama tama ka presiden boh lo si nika lo jemaru ko lo tau dari niala barang. Lo jemaru beka lo si tama tarai ni jono kala zat orang caya ha kita lana makan ira zat. Mungkin orang caya bebo tahu dari le si niwaran. Nenek loka cungai saya muda kembali ni nene, tanah binai di sini mak kuzari yut cebi. Nenek loka la zan nona dia tamat bi, cuyang tu tempat biaya mati barang, cunoga cumu ama. Aku nak suruh dia cina kalau, lain semua udah kari ku, semua zon tu kari pi. Jangan lain semua bilan ni ni mah, sahing kubu bimai suruh dia ni kasih kat dia mah, cepat ni barai. Jangan lain semua semua zon ka. Si, tangga la ku, bilan ni ni mah, dia wen lain semua tu bimai suruh aja. Semua zon sili tersanggu. หลังจากงานที่เราเนี่ยยาวเว็บเช่นนี้ไปเลยสมมุติเราถูกการสูบีสมมุติวันนี้ธนาคารคุณอยู่จะดูปีธาราเช่นเป็นไหมอันนั้นก็ทุกโลกตามอยู่มาเข้าไปในสถานีที่เสี่ยงวิ่งเอาได้เลยหลังจากนี้ผู้ต้องการไปเช็คไปเลยปีไปเลยดีหรอที่ยามวันเดือนตุลาเนี่ยพอตัวนี้มาแค่พอตัดลงไปหรอที่อะไรหรอที่ป้าบอกดีไหมปีนี้เลยที่กองทัพสหรัฐอเมริกาจะลงนี่เนี่ยยังไงต้องตัดหรอเป็นเสียสิจนะวะสมมุติวันนี้ธนาคารส่งถูกการที่มีผู้ วิชาวเต็งที่ยังไม่ไปด้วยท่าเรือสิเนี่ยกองเรือยังจะมุ่งวิจารณามาหลังเสียงวิญญาณมาเว็บเช่นไปเลยและสิ่งคุ้มยุ่งจะหาอันนี้สุยาเด็ดและถ้ามาสมมุติวิจารณาก็พระมาอุโสสมมุติวิจารณ์ก็เลยเปลี่ยนเลยวิคุ้มยุ่งกันอะไรเช่นไปเลยและจะลองมาเราสมมุติวิจารณ์เลยด้วยยาวเว่ยก้าวในเรื่องยังงูเนื้อจักรันในที่ยังมุ่งเตะสาวนั่นเลยวิ่งเอาการีเลยสิ่งที่ท้องชีวิตสิ่งนี้เลยว่ายังก้าวเว่ยลงเงินสิ่งนี้ก็เปลี่ยนไปเลยวิ่งเอา
Now the body male, two jarred see why the renego, then set pedo, mava, TVVigo, tissue, apilo, chisu de male, general garop, tissue, joa, come here.